မင်္ဂလာပါချန်ပီယံမွေးမြူရေးသမားအစီအစဉ်အကျိုးဆိုပါတယ်ဒီအစီအစဉ်ကမွေးမြူရေးသမားတွေအတွက်စင်ကော်မှုတစ်ခုဖြစ်ပေမဲ့အောင်နိုင်ခဲ့ရင်တော့ချန်ပီယံမွေးမြူရေးသမားဆုကိုစကူရရှိမှာပါသူကဝတ်မွေးမြူရေးသမားဦးစုပါသူရင်ဆိုင်နေရတဲ့ပြဿနာကဝတ်တွေမှာဖြစ်တဲ့အာဖရိကဝတ်အပြင်းပြားယောဂါပါဒါဟာမွေးမြူရေးဝတ်တွေနဲ့တော်ဝတ်တွေမှာဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့ကူးစက်ယောဂါတစ်မျိုးပါလူတွေကိုမကူးဆက်ပေမဲ့ဝက်တွေကူးဆက်ခံရရင်တော့သေစေနိုင်ပါတယ်ခင်ဗျဒီအာဖရိကဝက်ပြင်းပြယောဂါကဘာတဝန်းကဝက်မွေးမြူသူတွေကိုချက်ချုံကြစေလောက်အောင်ဆိုးဝါးပါတယ်ဒါပေမဲ့ဒီယောဂါကိုရိုးရှင်းတဲ့ဇီဝလုံခြုံမှုအစီအမံတွေနဲ့ကာကွယ်နိုင်ပါတယ်ဒါဆိုဥစုရဲ့ဝက်ချံကိုကြီးလိုက်ရအောင်ပြောဟာကျွန်တော်ထင်ထားသလိုမျိုးဖြစ်နေမလားတေးကြတာဗောဟာဟေးဟေးစားချင်းစားချင်တွေကိုဒီလိုမကြွေးရအောင်လေเบเบียโกจันเดโออเปียนอวดดิดีอไดแท้နေတာပဲဟာပြီးတော့ကိုจันเดတောဝတ်ဝင်တာကိုလွတ်ထားတော့လွတ်လွတ်လပ်လပ်အစာရှာလူပွားနေတာဗောဗျာလုံးဝမလုတ်တဲ့အရာတွေပါဝက်တွေကိုယောဂကူးကုန်ပါပြီကောင်းပါပြီဒီမှာခဏရပ်ပြီးဒီလိုမဖြစ်ရအောင်ကြိုတင်ကာကွယ်ရမယ့်အချက်တွေပြောပြရင်ဥစုကိုကူညီကြရအောင်ပါဗိုင်းရပ်စ်ယောဂါပိုးကိုထိန်းချုပ်ဖို့ခြံကိုအရင်ဆုံးထိန်းချုပ်ရမယ်အရင်ဆုံးဝက်ခြံဆောက်ရမယ်တစ်သားဒါမှမဟုတ်အုတ်နဲ့ဆောက်လို့ရပါတယ်အရေးကြီးတာကသင်ဝက်တွေကိုအချားတွေ့ဆန်တွေနဲ့မထီးတွေ့စေဖို့ပါပဲ။နောက်တစ်ဆင့်အနေနဲ့ခမားအပါဝင်ချန်ကိုလာတဲ့သူတိုင်းဒီအချက်တွေကိုလိုက်နိုင်ရမယ်။ဝက်ချန်တဲ့မဝင်ခင်အဝတ်စားနဲ့ဖက်နှက်တွေကိုလဲဝဲရမယ်။ဘုတ်ဖက်နှက်ဝတ်တာအကောင်းဆုံးပဲ။အဲ့ဒီဘုတ်ဖက်နှက်တွေကိုလည်းဝက်ချန်ထဲမှာပဲစီးဖို့တည်တံ့ထားရမယ်။ပြီးရင်လက်ကိုရေဆက်ပြတော့ပြီးထေချာဆေးဖို့မမေ့နဲ့နော်ဘုတ်ဖက်နှက်ကိုဝက်ချံအဝင်ဝမှာပိုးသက်ဆေးထဲနှိပ်ပြီးဆေးခမားမှာဝက်ချံတစ်ချံမကရှိရင်အချာဝက်ချံတဲမဝင်ခင်ဘုတ်ဖက်နှက်ကိုပိုးသက်ဆေးထဲထပ်နှိပ်ပြီးဆေးဝက်တွေအတွက်အသုံးပြုတဲ့ပစ္စည်းတွေကိုလည်းတည်တံ့ထားပြီးမကြာခဏဆေးကြောပေးရမယ်အဲ့ဒီပစ္စည်းတွေကိုတခြားကိစ္စတွေမှာမသုံးဘဲတဲ့ဝက်တွေအတွက်ပဲသုံးပါအသားဆေးကြောထားတဲ့ရေတွေဟာယောဂပိုးမွှားတွေပါနိုင်တာကြောင့်ဝက်တွေအတွက်လုံးဝအသုံးမပြုသင့်ပါဘူးစားကျွင်းစားကြံတွေကိုကျွေးမယ်ဆိုရင်ညတဲ့မိနစ်30လောက်ပုတ်ပတ်စုအောင်ကြိုချက်ပါဒါမှယောဂပိုးတွေတိမ်မှဖြစ်ပါတယ်ပြီးရင်အေးခံပြီးမှတင်းဝက်တွေကိုကျွေးပါတင်ကြံတဲ့ကိုအပြင်ကတခြားရင်တွေလုံးဝဝင်ခွင့်မပြုပါနဲ့တင်ကြံတဲ့ကိုအခြားကဝက်အစ်စ်တွေထပ်ထည့်တော့မယ်ဆိုခြံတဲ့ကဝက်တွေနဲ့မရောပဲအ ਨੇ ဆုံးရက်30လောက်တတ်တတ်ခွဲထားပါအဲ့ဒီဝက်တွေမှာဖျားနာတဲ့လက္ခဏာတွေမရှိမှခြံတဲ့ကဝက်တွေနဲ့အတူတူထားပါတင်ဝက်မတွေကိုတောဝက်တွေမကျန်းမာတဲ့ဝက်တွေနဲ့သားမဆက်မိပါစေနဲ့တင်ဝတ်မကဘလောက်ပဲအပြင်ထွက်ပြီးအဖော်ရှာချင်းရှာချင်းလုံးဝခွင့်မပြုလိုက်ပါနဲ့ကျမ်းမာကြောင်းတေချာတဲ့ဝတ်သိုးနဲ့သားဆက်မှဝတ်အားလုံးကျမ်းမာပြီးစိတ်ချရမှာပါဒီနေ့ကဒီလောက်ပါပဲဒီရိုးရှင်းတဲ့နီလန်းတွေကိုလိုက်နာရုံနဲ့ဥစုရဲ့ဝတ်တွေဟာအာဖရိကဝတ်အပြင်းပြားယောဂါကူးစက်ခံရမှုမှလွတ်မြောက်နိုင်မှာပါဒီယောဂါအတွက်ကာကွယ်ဆေးရောကုသဆေးပါမရှိတာကြောင့်အခုပြောခဲ့တဲ့ဇီဝလုံခြုံမှုအစီအမံတွေကိုအခြားသူတွေကိုလည်းမျှဝေပေးဖို့အရေးကြီးပါတယ်
ดีแชมป์ยูเชดีกว่าไลน์นับดอกแอฟริกาว่าพิมพ์พยายามกินเวบีอาลงเวแชมป์ยูมวยมีอยู่ที่มาสุกสุขุลัยจับมาสุ